ဟုတ် မင်းကတော့စင်မော်မှာပြောတာဘာလို့ပြန်မပြောလဲ ဟင်း ဘာလို့ သူ့ဘက်သူပြိဿတိုင်းမှာသူကသူတွေ့နေတယ်သူနဲ့ရံဖြစ်တော့ မဖြစ်တာတော့မဟုတ်လေတခုခုပြန်ပြောလိုက်ပေါ့ तू ကအဲ့လိုကြီးပြောနေတာ ဟင်းဒီလိုဆို ဟင် ဒါသူကနားလည်မှုလွဲတာပဲကိုယ်ရခိုင်ကောင်းတယ်ကွာသူကကိုယ့်ရဲ့အမူအရာကိုမကြိုက်တာလေသူအဲ့လိုကအမူအရာကအဲ့လိုစစ်တပ်ကအဲ့လိုမနှောင်းနေပေါ့ဗျာဒါတော့သူပြောခွင့်ရှိပါတယ်ကိုကလည်းအဲ့လိုနောက်ပြောင်နေတလေးထားရှိတာရုပ်ရှင်ထဲမှာတော့ဘာမှမဟုတ်ဘူးကွာ ဒါပေမဲ့ကိုကတစ်ခါထပ်ပြီးတော့ကိုပြောချင်တဲ့ဟိုပါပေါ့ပြောတာပေါ့ဒါဒီတည်းကဥဆောင်က तू က तू စိတ်ထဲ तू ရှောက်ပြောနေတာလေလို့ဒါကိုကျွန်တော်တို့ကတက်ရက်ပြောပေးနေတာလို့ပြောလိုက်